ပြောင်းရွှေ့ကာလမှာပဲတော့မောင်ရဲ့စဲကြောတဲ့ကွင်းလဲကစားသမားလေးဗယ်လင်ဂန်ကိုရီယယ်မက်ဒရစ်ကနေပြောင်းရွှေ့ချေပေါင်း 165ကျော်တဲ့ကစားသမားလေးရွေးမှာတော့ဘရာဇီးလ်ပြည်လေးအန်ဒရစ်ကလည်းတယောက်အပေါ်ပဲပါပဲလူငယ်အဆက်165ကိုးပဲမှာ165ကိုထိကွင်းပြခဲ့ပြီးရဲ့နောက်မှာတော့ဘရာဇီးကလပ်ပါမီရက်အသင်းကနေအန်ဒရစ်ကိုစီနီယာအသင်းမှာပွဲထွက်ခွင့်ပေးလိုက်ပါတယ်အသင်းကြီးအတွက်ပွဲထွက်ကစားတဲ့ဟာအသက် 16ပေါင်းတန်း66ကျော်သုံးပြီးတော့ခရီးလိုက်ပါတယ်အန်ဒရူဟယ်လုံးလုံးစေတော့ရီယဲကိုရောက်လာအောင်မှာတော့မဟုတ်ပါဘူးခင်ဗျသူဟာအသက် 16ရဲ့ရွေးမှာပဲဒီလက်ဟာအိုင်ရက်စ်ရဲ့အဓိကဦးစားပေးနောက်ခံလူတယောက်အသင်းကောင်းဆောင်တယောက်ဖြစ်တဲ့ခြေစွမ်းပြကစားနိုင်ခဲ့ပါလေအဲဒီနောက်မှာတော့2019ခုနှစ်မှာတော့ဂျူမင်တက်ကလည်းပြောင်းရွှေ့ချေပေါင်တန်း 85ကျော်တလေးရာအိုဖီလီကိုအက်တလက်တီကိုမက်ဒရစ်ကနေပြီးတော့မှပြောင်းရွှေ့ချေပေါင်း165သုံးသန်းထိပေးပြီးတော့ခွင့်ပြုခဲ့ပါတယ်အက်တလက်တီကိုဟာကစားသမားတွေကိုသာမြင့်မားတဲ့ပြောင်းရွှေ့ခြင်းနဲ့ရောင်းထုတ်လေးရှိတဲ့အသင်းမသင်းဖြစ်ပေမဲ့လို့ကစားသမားတယောက်ကိုဝယ်ဖို့ဒီလောက်ကြီးငွေ3000မျိုးကတော့ရှာရှာပွားပါပါပဲဒါကြောင့်ဒီပြောင်းရွှေ့ဟာနည်းနည်းတော့အန်အားသင့်စရာကောင်းခဲ့ပြီရာအို
2024တော့မမြင်ရသေးဘူးလို့ဆိုရမှာဖြစ်ပါတယ်ခင်ဗျဘယ်လင်ကန်ပေါင်း115ဆန်ကနေဦးပြောင်းရွှေ့ခြင်းကတော့ဒီလောက်မများပါဘူးဒါပေမဲ့လို့အောင်မြင်မှုပေါ်မှာမူတည်ပြီးတော့ထပ်ပေးရမယ်အဖို့စုခြေတွေကိုပါပေါင်းတွက်လိုက်မယ်ဆိုရင်တော့ဘယ်လင်ကန်အတွက်ဒေါ့မွန်ဂိုရီးယားပေးရမယ်ပြောင်းရွှေ့ခြင်းကပေါင်း115ဆန်ထိဖြစ်သွားပါလိမ့်မယ်ဘယ်လင်ဟာစေချိုတဲ့ရွေးမှာပဲဒေါ့မွန်အသင်းမှာအထူးချီးစွမ်းပြကစားနေတဲ့ပြင်အင်္ဂလန်လက်ရွေးစင်အသင်းမှာလည်းပဲပုံမှန်နေရာတနေရာကိုအခိုင်အမာရယူထားသူဖြစ်ပါလေ။ဒါကြောင့်ဒီကစားသမားလေးရဲ့အရေးအတွက်ကိုတော့တန်လျာဖြစ်စရာမရှိပါဘူး။ဒီလိုမြင့်မားတဲ့ကြောင်းရွှေချင်းနဲ့ထိုက်တန်တဲ့ချီးစွမ်းမျိုးပြည့်ရမှာသူပြတာနိုင်နေမလားဆိုတော့ကိုတော့ကျွန်တော်တို့တွေစောင့်ကြည့်သွားရမှာဖြစ်ပါလေခင်ဗျ။အမ်ဘာဘေးပေါင်း116တန်းဟိုနာကိုနဲ့တူထုံးတောက်လာခဲ့တဲ့စဲကျော်တဲ့တိုက်စစ်ဘူးလေးအမ်ပါဘေးကိုဖူချိုးပါထိတ်တန်းအသင်းကြီးတွေကအပြိုင်ဆိုင်စိတ်ဝင်စားခဲ့တာဖြစ်ပါလေ PSG ကတော့မြန်မြန်ဆန်ဆန်ပဲဒီကစားသမားတွေပေါင်း166ပန်းအထိကိုအပေါင်းပြည့်ခဲ့ပြီးတော့မှတခြားအသင်းတွေထက်ကိုလိပ်ဦးမှုကိုရောက်လိုက်ပါတယ်ဟိုနာကိုမှာစတင်ထုံးတောက်လာခဲ့တဲ့အမ်ပါဘေးဟာ PSG မှာတော့တကယ်ကပါအဆင့်ကစားသမားတစ်ယောက်ဖြစ်တက်လန်းနိုင်ခဲ့ပါလေလက်ရှိမှာတော့အမ်ဘာဘေးဟာပုံမှန်မြင်ပါတဲ့အောင်မြင်မှုတွေကိုရယူနိုင်ဖို့အတွက်အသင်းပြောင်းဖို့စံနှုန်းရှိနေကြောင်းသတင်းတွေကတော့ဇက်တိုက်ကိုထွက်ပေါ်နေပါတယ်အမ်ဘာဘေးပြောင်းတဲ့အသင်းကလည်းကျင်းစီပါတယ်ပရီးယားမက်ဒရစ်တွေပဲဖြစ်ပါလိမ့်မယ်လို့ကျွန်တော်တို့ဟောလုံးပရိသတ်တွေအားလုံးကတော့အကျဉ်းမြင်နားလည်ထားကြတာပါသူဘယ်တော့လောက်ရောင်းပြင်မလဲဆိုတာကိုပဲအဓိကစောင့်ကြည့်ရမှာဖြစ်ပါတယ်ခင်ဗျာဒါကတော့ဒီနေ့အထိဟောလုံးသပိုင်းတစ်လျှောက်ရောင်းရွှေခြင်းအမြင့်ဆုံးစဲကျော်တဲ့အစားသမား၅ယောက်ပဲဖြစ်ပါတယ်ခင်ဗျာပရိသတ်တို့ကရောနောက်ထပ်သူတို့ရဲ့စံချိန်ကိုဘလူတွေကထပ်ပြီးတော့ချိုးဖျက်အောင်မလဲဆိုတော့ခံမှန်းပေးခဲ့ကြပါအောင်ခင်ဗျာ